ဘာရာဆိုရင်တတိယဆောင်အခန်းကြီး27ဒီရာဟာ prophecy ဖြစ်တယ်အရန်ကို view site ပြီးတော့ဘောပံနဲ့ highlight တားမဲ့ဟာနဲ့တေချာလေးလေ့လာစီခြင်းနဲ့အငယ်တက်ထိုးနောက်မှာယေဇရီလမြို့နားမှာနာဘုပိုင်သောစပိဥယင်သည်ယေဇရီလမြို့တွင်ရှမာရိမင်းကြီးအာဟတ်၏နန်းတော်နားမှာရှိသည်ဖြစ်၍အာဟတ်မင်းကတင်းစပိဥယင်သည်နန်းတော်နားမှာမရှိသောကြောင့်ယာလုတ်ဆရာဖို့ပေးပါရှိသောကြောင့်ယာလုတ်ဆရာဖို့ပေးပါတာ၍ကောင်းသောဥယင်ကပေးမည်သောမဟုတ်တင်အလိုရှိသည့်အတိုင်းအဖိုးကိုပြီးမိဟုနာဘုတ်အားဆိုနေနာဘုတ်နဲ့အာဟတ်နဲ့ကတရက်မှာမီတင်ထိုင်တယ်။ဘာမီတင်လဲဆိုလို့ရှိရင်နာဘုတ်က business အချို့ကိုသူပိုင်ဆိုင်တာလေ။သူ့မှာ authority ရှိတယ်အခွင့်အာဏာရှိတယ်။အဲ့ဒါနာဘုတ်နဲ့သူကညှိတယ်။ဒါပေမဲ့ညှိမရ။မင်းညှိဘက်ကိုငါတို့ပေးမင်းရဲ့ဒီပိုင်ဆိုင်မှုတွေငါ့ကိုအလားငါဥဆောင်ပေးရစီ။ငါဒီမှာငါ business တွေကိုလုပ်မယ်ငါနိုင်ငံတကာနဲ့ငါ business တွေကိုငါလုပ်မယ်ငါ့ကိုလှုပ်ဆောင်ငါ့ကိုလှုပ်ခွင့်ပေးလိုက်ကွာဘာဖြစ်လို့လဲအာဟတ်ကအခန်းကြီး27အငယ်တက်ပါနော်အခန်းကြီး27အငယ်တက်အာဟတ်ကဘာဖြစ်လဲဆိုလို့ရှိရင်အခွင့်အာဏာသူ့မှာတက်ရှိတယ်သူ့ကိုကြောက်နေရတာသူ့ဟာ authority အားကိုးနေနာဘုတ်ကိုအကြက်အဲ့နာဘုတ်ကခွင့်မပြုနိုင်ဘူးအငယ်နှစ်မှာအာဟမေအော်ဆိုအငယ်သုံးမှာနာဘုတ်ကဘိုးဘေးလက်မအမွေခံတော်မြေကိုကိုတော့အာပေးရတော်မူကိုထာဝရဘုရားစီတားတော်မူပါစေခုပြန်လျှောက်ပြီအမင်းတောင်းဆိုမှုတော့ငါမပေးနိုင်မင်းတောင်းဆိုမှုတော့ငါမပေးနိုင်ဘိုးဘေးမအမွေခံတော်မြေကိုမပေးရဟုရေစရီလာမြို့နာမှာနာဘုတ်လျှောက်တော်စကားကြောင့်အာဟမင်းဒီညင်ညူးသောစိတ်နဲ့ညှိုးငယ်အခုအာဟကဘာဖြစ်လာလဲဆိုတော့စိတ်ဆိုးတယ်သူတို့ကမင်းတရက်မှာအာဟတ်ကိုသူတို့ဖမ်းပလိုက်တယ်အာဟတ်ကိုသူတို့ဆွိဆွိနာဘုတ်ကိုသူတို့ဖမ်းပလိုက်တယ်စီနာဘုတ်က righteous man righteous man နာဘုတ်ကိုမတရားအနိုင်ကျင့်တယ်မတရားတရားဆွဲဖို့မတရားသိမ့်မိတ်ပေးတယ်အဲ့ဒီလိုသိမ့်မိတ်နေစီရင်မှုတွေဘာမှမတိုင်ခင်မှာနာဘုတ်နဲ့အာဟတ်ကအရင်မီတင်ထိုင်တယ်နာဘုတ်နဲ့အာဟတ်နဲ့အရင်မီတင်ထိုင်ပြီးတော့နာဘုတ်ကိုညှိတယ်ဒါပေမဲ့ညှိမရအဲ့ညိမရတဲ့အတွက်အဲ့မှာနဆိုးစားဝင်ပြီ။သူဘာဖြစ်တော့လဲဆိုတော့အာဟတ်ကညင်ညူးသောစိတ်နဲ့ညှိုးငယ်လျက်နန်းတော်မှာအစားတောင်မစားနိုင်တော့ဘူးမျက်နှာကိုလွှဲပြီးတော့အိတ်လျက်နေတယ်။ဒါမြန်အခန်းငယ်ငါးမှာခင်မွန်ရေစပေလာသည်လာ၍အစားကိုမစားနိုင်အောင်စိတ်တော်သည်အဘဲရောက်ညှိုးငယ်ဘဲလာပြီ။မိစ္ဆာပရောဖက်ကအဲ့ချိန်မှာဒီနိုင်ငံရဲ့ခေါင်းဆောင်သူလိုချင်တဲ့ယာထူးသူလိုချင်တဲ့ညေသူမပိုင်လို့သူတင်းနေပြီအဲ့အချိန်မှာမိစ္ဆာပရောဖက်ကဟာဟာမင်းစိတ်မကူနဲ့ငါကူညီပါဗောငါကူညီပါဗောအငယ်6ပါမင်းကြီးကရေစရီလမြို့သားနာဘုတ်ကိုငါခေါ်၍တင်းစပိဥယင်ကိုရောင်းပါပေးခိုင်းနေတော့အတင်းပေးခိုင်းနေမပေးဘူးသို့မဟုတ်တင်းအလိုရှိနေအခြားသောဥယင်ကိုငါပေးမည်ဟုဆိုတော်လဲထိုဥယင်ကိုကိုတော်အားမပေးရဟုပြန်ပြောသောကြောင့်စိတ်ညှိုးငယ်အခုငါတင်းနေငါတို့တေချာမီတင်ထိုင်ပြီးဆွေးနေတာငါ့ကိုမပေးဘူးကွာငါ့ကိုပါဝါမပေးဘူးကွာဒါနဲ့ရေစပီလာဒီချိန်မှာရေစပီလာကောင်းကင်ရဲ့နှစ်ပြားရင်နဲ့ဆက်သွယ်ရှိတယ်သူကအယုံအကွက်ကြကြလုပ်တတ်တယ်အငယ်ခုနှစ်ရောက်တော့ခင်ပွန်းရေစပီလာကကိုတော်သည်ဣတရီလာနိုင်ငံကိုအုပ်စိုးသည်မဟုတ်တော့ပါဝါကရောလက်ထဲမှာပဲပါဝါကရောလက်ထဲမှာကိုရောလှုပ်ချင်တာလှုပ်လို့ရပါတယ်ပါဝါကရောလက်ထဲမှာထားပြီးရှင်လန်းသောစိတ်နဲ့စားပါပရောဖက်ကစားပြီးရှင်လန်းသောစိတ်နဲ့မင်းစားတော့အကြောင်းလေးသူကပွဲတော်မင်္ဂလာဝင်ခြင်းရတော့အရန်တကိုးပါတယ်မိစာတွေကလည်းသူတို့ရဲ့ပွဲတော်ဝင်သူတို့ရဲ့အကတွေသူတို့ရဲ့တချင်းတွေဟာနတ်ဆိုးလောကကိုအားကြီးစီသူတို့ပဲယုံကြည်သူတွေကပွဲတော်မင်္ဂလာဝင်တယ်ဖျားမျက်မှောက်တော်မှာနေတယ်ဆူတောင်းနေယုံကြည်သူတွေမိသားလာဖွဲ့ခြင်းဖျားသခင်ရဲ့တကူအားကြီးစေတယ်အဲ့ဒါမမေ့နဲ့အခုဒီမှာဘာဖြစ်ပြီလဲဆိုတော့အာဟတ်ကအရင်မီတင်ထိုင်တယ်နာဘုတ်ကိုသူတို့မဖမ်းခင်နာဘုတ်နဲ့သူတို့အရင်ညှိတယ်ဒါပေမဲ့နာဘုတ်ကမပေးဘူးပတ်စံလည်းပေးမယ်အခြားဟာလည်းအခွင့်အရေးတွေလည်းပေးမယ်ဒါပေမဲ့မရအောင်အဲ့ဒီအချိန်မှာဘာလုပ်တော့လဲရေစပီလာအနောက်ကဒါကိုလုပ်ကြံတော့ဒီအချိန်မှာအငယ်ခုနှစ်ခင်မွန်ရေစပီလာကိုရောဒီဣတရီလာနိုင်ငံကိုအစိုးရတော်မူသည်မဟုတ်လော။ထားပြီးရှင်လန်းသောစိတ်နဲ့စားတော်ခေါ်ပါ။ကျမသည်
ye zari la myo na ma na bou yi sapi u yin go sat ta ba ba lo do le tu di mye go jano sat ta da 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 kaung kin nat di ne sat twe shi tu ya tu lo lo yi di mye go jama ko ro go sat ta ba dai ma na taw chi a ange shit a ha mi yi a khwet ne sa yue yue de zait do ne khat pi ma di ma tu ba lo lai bi le a ha ye a khwet ne da ba da da ba le That's a kind of. I have me a queen. But they love you, so authority power. Yes, such an Andrew, yes, at all. Me and Pablo Mare. Dima, I have kind of attack a kind of. And a ship. I have me a queen is a ye with the dog will copy my nabo. Nay, I'm you night. Do need a do needle at that G do need moon yat and Aikama, Sayo Labi. Saja Muga, Sasha Yachin go Jujo in Nabu, go Lumiashima, Yau Tajano. Through Nabu, Shakuro, Nabu through Pano. Ange Kuma, Tushima, Adama Lumiago Tavi, Chi, Mesa Profaka Bruce in it. Adama Lugo Safrodo. Adama Lumiago Tavi, then the Piata King Ne Shimbayango, so baby who that they come out easy. Do be my two go to the Jing, a joke any pitcher, Walo, who, Padre, Tisarem, a palo domes rock, TSC Manga, Wedge and Pita. Nabo go tazim, Nabo go pame, Nabo go shakweme, Nabo go tap. Nabo go tap. Pajang is raw, Pajang. Team you through Mayam. Team you through Luchina. Team you through Pisna Luchina. But the Pisna Lukumia. Team you got it through Chandajan. Nabuga through meeting a changing tiny, Nabuga no baby old, and I don't Nabugo den. Nabugo den. And yes, a tip. Yes, a bela, be like those sunny body at a Nabu needle, you at the cheese do net, mumma doody, pulia, a sa shong ya chingo, juicho you. Nabugo lumiashima, yotaja, Adama lunia di lavi, tushima tiny, Nabu di piata king, shimmyingo, some baby who lumiashim, Nabu the panai tadi canjali, Nabu gumiobin dotovi, they on jokeni pija, Nabu palo lavi, a piacian api. A pim machine do ye at the ego, blind tombi, piani sarale, throw down him, meada. Erigani pido, Erigani pido palo dole. Erigani throw down him, yego, meada at work. ကိုတို့ဘာလုပ်ပြီအပြစ်မရှိတဲ့သူတွေအတွေးကိုဘလိုင်းကြီးတုံးခိုင်းပြီလိုင်းတုံးခိုင်းပြီမတော်တဆလာတာမဟုတ်ဘူးဒီအတွေးတုံးမှုတွေရဲ့နောက်ွယ်ရမှာရေစပီလာရှိတယ် ตัวซีวายลงขึ้นมาเว้ยตุติดิแปลนนี่โกก้องกินนับพยาเนี่ยเสร็จตัวชื่อเยซบีลาอนาคกะนี่เตชะซีซั่นไปไล่ตาอเมนซาตรงแท้ไปไล่ดิไม่รู้ตั้วยินอาหะไคนาไปเปล่าอัตถกะมาไล่ตาไปเปล่าไอ้คํามาอคันเนี่ยเสร็จเลยมาโทกะนาบุติจောက်แค้เนี่ยผิดชิงโกขันยาอยู่เตบาบิหุเยซบีลาถันโตเสร็จลุ่ยจ้าชอกจ้าอี โทเจ้าของเยซูเบลาดิจ้าเลยเยซูเรลาမြို့တာနာဘုမယောင်းလို့တော့စပြည့်ဥယင်ကိုထားပြီးတင်းယူတော့နာဘုအသက်မရှိသေးပါဘီအခုတော့ဘာလို့တော့မလဲတင်းတော့ဗလိုင်းကြီးသူရမယ်သူရမယ်လို့ထင်တယ်ကြည့်တော့အပြစ်မရှိတဲ့သူမတရားတဲ့နီးလန်းနဲ့သူတို့တတ်သိမ်းခြင်းမတရားတဲ့နီးလန်းနဲ့သူတို့တိုင်းခြင်းဒါနဲ့နာဘုကိုသူတို့ဘာလို့လိုက်ပြီလဲအခုက နာဘုကိုလည်းသူတို့ဖြောင်းနေနာဘုကိုလည်းသူတို့စီစီရင်မလိုက်ပြီးပြီးတဲ့ခါမှာသူတို့နာဘုပိုင်နေမြေကိုလည်းသူတို့သိမ်းပြီးသိမ်းလို့ရပြီအဲ့ဒါကိုဘုသူစက်တာလားလေမိစ္ဆာပရောဖက်ကမြေကိုစက်တာလိုက်တာဘယင်ကိုဒီမြေကိုစက်တာဒီမြေပေါ်မှာသူအော်တော်ရီရဖို့အတွက်သူအခွင့်အာဏာရဖို့အတွက်ပရောဖက်မှာယေဇဗေလကစက်တာလိုက်တယ် အဲ့ခါမှာအဲ့ခါမှာအငယ်ဆက်ခွန်မှာထိုအခါဟာလေလုယာဟာလေလုယာထိုအခါတိရှိပီမြို့သားအေလိယာတို့ရောက်လာသောထာဝရဘုရား၏နှုတ်ကပတ်တော်ကသင်သည်ရှမာရိမြို့၌နေသော
อีตริลาရှင်ဘုရင်အာဟတ်ကိုကြိုးစိုးအဲ့တော့ငါသွားတော့သူဒီနာဘုတ်ကြီးစပြည့်ဥယင်ကိုတင်းယူခြင်းကသွားဤဟုရခုဥယင်နိုင်ရှိဤဒါမဲ့မတင်းရသေးဘူးတင်းဖို့အတွက်သူတို့သွားနေပြီတင်းဖို့အတွက်သူတို့ပလန်နေပြီဒါမဲ့ဘုရားရဲ့နှုတ်ကပတ်ဘုရားဘုရားမနှောင်းမကြတယ်ဘုရားသခင်ဖြစ်တယ်အာမင်အာမင်ဘုရားတခင်ကဘယ်တော့မှနှောင်းမကြတယ်ဘုရားဖြစ်တယ်သူတို့တင်းဖို့အတွက်ရေးလမ်းမှာ ဒါမဲ့လေပရိုဖက်စီကလည်းနောက်မကြဘူးလို့လေပြီးရင်ယုံကြည်သူတွေကပရိုဖက်စီအပေါ်မှာဆူတောင်းရဲဘူးလို့လေဟာလေလုယာအားလေတိမ်ဖို့တူသွားနေတယ်ခါအငယ်ဆက်ရှစ်ပါဆိုရင်အငယ်19မှာထာဝရဘုရားမိန့်တော်မူဒီကသင်သည်လူအသက်ကိုတက်၍သူ့ဥစ္စာကိုတင်းယူပြီးတော့မင်းကလူကြီးရဲ့အသက်ကိုမင်းတက်ပြီးတော့လူတွေကိုဗလိုင်းကြီးအတ္တမလူနော်ခုနပြောပြီးအတ္တမလူ ဒီတက်တေတွေကဓမ္မမဟုတ်ဘူးအတ္တမမတ္တမာတဲ့လင်ညာမှုတွေပဲမြတ်ကြည့်ညာမြတ်တက်တက်ပြီးရင်လေခွာချောင်းတေတယ်လို့တယ်ဒီဟာချောင်းတေတယ်မင်းလို့တယ်ဘာလို့ဒါလဲမတ္တမာတဲ့လူတွေကိုဈားထဲမှာထည့်ထားပေးတာမတ္တမာတဲ့မမှန်တဲ့တက်တေတွေကိုခံမဲ့သူတွေကိုထားထားပေးတယ်ဒီအကြောင်းဖြစ်တယ်ပြောပြီးပြီးရင်ခွာချောင်းဖြစ်တယ်ဖြစ်လား အနောက်ကမိစ္ဆာပရောဖက်ယေဇဗေလရဲ့အစီအစဉ်။ဒီကမှာဘာဖြစ်တော့လဲ။အခုမင်းကသူများအသက်ကိုလည်းမင်းတတ်တယ်။အပြစ်မရှိတဲ့သူရဲ့အသွေးကိုလည်းမင်းသွန်းတယ်။မတရားလူတွေကိုမင်းချိနှောင်တယ်။ပြင်မင်းသူများပိုင်တဲ့မြေကိုမင်းသိမ်းဖို့ဆိုစဉ်းစားတယ်။တပံမိတ်တော်မူဒီက ခွေးတို့ဒီနာဘုတ်သွေးကိုရက်တော့ရက်နိုင်တယ်။တခြားနိုင်ငံမှာမဟုတ်ဘူးတဲ့။မင်းတခြားနိုင်ငံမှာမဟုတ်ဘူးတဲ့။ခွေးတွေကအဲ့ဒီနာဘုတ်ရဲ့အသွေးကိုရက်တဲ့နေရာမှာပဲတဲ့။ပရောဖက်ကတော့ကြမ်းတယ်။ဒီပရောဖက်ကအေလိယဖိတ်တိတ်ကတော့သူကကြမ်းရတယ်။သူကအေလိယကသူကသူ့ရဲ့ဖျားသခင်သူ့ပုံမှာတင်တဲ့ဝိညာဉ်တော်ရဲ့စုကြည့်စုပါဆိုသူကတဏှာနဲ့တဏှာရွှေ့သွားလို့ရ။ အေလိယကောင်းကင်တက်တာတော့မှတပည့်တွေကမယုံနေခုတောင်သားရောက်သွားပြီမြဲဒီဘက်ရောက်သွားပြီအေလိယကသူကလေပွေနဲ့ဘုရားအချီချီဝါတာအေလိယကကြမ်းရဲတယ်အေလိယကကြမ်းရဲတယ်သူကကြမ်းရဲတယ်ဟာလေလုယာဒီမှာဘာဖြစ်ပြီလဲဆိုအငယ်တေချာကြည့်အောင်အခန်းငယ်19ကိုတေချာကြည့်အောင်တပည့်မင်းတို့ကခွေးတို့ဒီနာဘုတ်အသွေးကိုရက်တော့အရင်နိုင်တင့်ရဲ့အသွေးတင့်ရဲ့အသွေး ရက်ကြလိမ့်မည်ဟုမိန့်တော်မူကြောင်းကိုစင့်ဆူလို့ဟုမှားထားတော်မူပြီ။ဟာ။အေလိယာဒါအေးဖျားသခင်ရဲ့ပရိုဖက်စီကိုသူကနိုင်ငံမှာပရိုဖက်ပြုရမယ်။အာဟတ်ကိုပြောရမယ်ဆိုရင်ဒီချိန်မှာသူဘယ်လိုစဉ်းစားမလဲ။ဟိုမှာတော့ငါယေဇဗေလတတ်မယ်လို့ပြောတာအောင်ကြောက်ပြီးပြေးလာတာ။အခုကအာဟတ်ကိုပြန်ပြောရမယ်ဆိုတော့ဒါနဲတာတော့မဟုတ်ဘူး။ဒါပေမဲ့ဖျားအားမွေးထားပြီ။ကြွေးထားပြီ။ဖျားစက္
ဒီ prophecy ကဘာလဲမင်းလူတွေရဲ့အသွေးကိုမင်းတွန်းတာလေအဲ့အသွေးကိုခွေးတွေရကြတယ်ခွေးအဲ့အသွေးကိုခွေးတွေရကြတယ်เนาะတခြားအကောင်တော့မဟုတ်เนาะသူကခွေးတွေပဲရတာအဲ့ဒီခွေးအခုဘာဖြစ်မလဲဆိုတော့မင်းရဲ့အသွေးလဲအဲ့ဒီမြည်မှာပဲခွေးတွေပဲပြန်ရတယ်အခြားသူမဟုတ်ဘူးခွေးတွေပဲအခုဒီမှာအခန်းငယ်20နဲ့20မှာအဟကလည်းအချင်းရံသူငါနဲ့တွေ့ပြီလို့အေလိယအားဆိုတယ်အေလိယအသင်ဒီထာဝရဘုရားရှိတော်၌ဒူးစရိုက်ကိုပြုတ်လို့ကိုကိုရောင်းသောကြောင့်သင်နဲ့ငါတွေ့ပြီထာဝရဘုရားမိန်တော်မူသည်ကသင်အပေါ်သို့ဘေးဥပတ်ရောက်စေပြီထာဝရဘုရားမိန်တော်မူသည်ကသင်ရဲ့အပေါ်သို့ဘေးဥပတ်ရောက်စေပြီဣသရေလမျိုးရွာ၌ချုပ်ထားသောသူဖြစ်စေအလွတ်ပြေးသောသူဖြစ်စေအာဟမျိုးယောက်ျားများကိုပယ်ဖြတ်တယ်။အာဟမင်းရဲ့အမျိုးတွေအကုန်လုံးဘုရားစီးရင်မင်းတယောက်တည်းမဟုတ်ဘူး။မင်းတယောက်တည်းမဟုတ်ဘူး။မင်းအမျိုးတွေဘေးနိုင်ငံမှာရှိတယ်။အာဟမင်းရဲ့အမျိုးတွေအကုန်လုံးငါပယ်ဖြတ်မှာ။အကုန်လုံးငါစီးရင်မှာ။ငါအမျက်ကိုနှိုးစော်သောအပြစ်နဲ့ဘုရားတခြားကြောင့်လာတာမဟုတ်ဘူးနော်။နာဖို့ပိုင်တဲ့မြေကိုဘလိုင်းကြီးလှုလို့မတရားသောနီးလန်းနဲ့ဝင်လှုလို့ဘုရားစီးရင်တော့အာဟ
ကိုဖျားစီရမယ်အငယ်20နှစ်မှာငါအမျက်ကိုနိုးစော်တော့ပြင်းနေဣသရေလမျိုးပြမသောအဖြစ်ကြောင့်တဲ့အမျိုးနေဘိတ်ဣတာရေရောပေါင်းအမျိုးနဲ့အဘိယဣတာဘာရှာယေစပီလအမှုမှာထာဝရဖျားမိန်တော်မူဒီကယေစရီလမျိုးယိုးနာမှာခွေးလို့ဒီယေစပီလကိုစားကြလိမ့်မည်ယေစပီလကိုခွေးလို့ဒီစားကြလိမ့်မည်ကြည့်အောင်အာဟမင်းကိုလည်းစီရမယ်မင်းမဲမဟုတ်နော်မင်းကိုဒီမျိုးတိမ့်ဖို့အတွက်အနောက်ကနေ ไอเดียလုတ်ပေးတဲ့သူမင်းကိုစက်တာတယ်မိစ္ဆာပရော့ဖက်မိစ္ဆာပရော့ဖက်ကိုလည်းငါဘာလို့မလဲဆိုအဲ့ဒီယေဇဗေလကိုလည်းငါဘာလို့မလဲယေဇရီလမြို့နာမှာခွေးလို့ဒီချားကောင်မဟုတ်ဘူးခွေးပဲခွေးလို့ဒီဘာလို့ကြောက်လဲစားကြလိမ့်ချားကောင်တော့ကြိုက်မှာမဟုတ်ခွေးပဲပြန်လာစားအာအမျိုးဒီမြို့ထဲမှာတည်ရင်ခွေးစားလိမ့်ဖရားလည်းခွေးတွေပဲစားခိုင်းလိုက်အာအမျိုးဒီမြို့ထဲမှာတည်ရင်ခွေးစားလိမ့်မြို
อาฮะอาเซซุอีโมกองเก่งแหละเจ้าจ๋าเนี่ยมาโมกองเก่งแหละกะตัวอากาตะมาตัวได้อากาตะบักก็นี่ตัวได้เราเจอเราดีดีขึ้นเนี่ยดีจ้างสายโปรเฟสซีดูดีขึ้นเนี่ยตรงนี้ลูกอตาเนี่ยสาวเนี่ยอตาซาเนี่ยกูเราอุบมาโดรนนี่ ลีนี่ฮะฐานะตูเลยสอตัวก้องเนี่ยมาเปลี่ยนเนี่ยเราดีนี่เคยงัดดิเพ็ดแต่ถ้าบาเปียวเลยสอพยาธิแกดิคิดดิคิดเนี่ยบ่ตะคู่ก็คุยบ่นอกตะคู่ก็งัดบ่ก้องเนี่ยนี่เปลี่ยนมั้ยงัดซาเลยบ่รู้เปียวบ่เลยอสิงคันอ่ะฮะอမျိုးอสิงคันมั้ยเยสบีละอမျိုးอสิงคันเยสบีละเลยอสิงคันตะคู่คู่เนี่ยรออสิงคันมาคุยเนี่ยอสิงคันอีกคันมากันย่าง อันนี้นั่นแสดงงามอ่ะอาหารเนี่ยดูดอดูเตียวมะไม่ใช่เข็มบงเยซบีลาดิไตตรงทะเพ็ดด้วยล่ะด้วยล่ะบดุไตตรงน่ะแหละอนาวะเยซบีลาไตตรงน่ะดีเมียวเต็งบ่ด้วยบดุไตตรงน่ะแหละเยซบีลาไตตรงน่ะนาบุอเป็ดไม่ใช่แต่ตัวนี้อตวยโต้งบ่ด้วยบดุอาจารย์สิแหละเยซบีลาอาจารย์สิอาหารมาไอ้อาจารย์สิไม่ใช่อาหารเนี่ยดูดอดูเตียวมะไม่ใช่เข็มบงเยซบีลาดิไตตรงทะเพ็ดทารพระพยาชื่อไหนดูเสียปิโลยโกโกยาวดอดูเพ็ด ทารพระพยาดีและอีดีลาမျိုးရှိမှာနှင်းထုတ်တော်မူသောအာမောရိမျိုးသားပြုသိမ်းမှအတိုင်းရုပ်တုသင်တို့စီကပ်ပြီးဆက်စုပ်ယွန်းရှာပွဲတော်အမှုကိုပြုဤတဲ့နော်ဒါကြောင့်ကျွန်တော်အားလုံးမဲ့ဒီနေရာမှာ ตรุป่ายจินเลยไอ้นี่เมียมาตรุซีบัวลงจินเลยตรุป่ายจินเลยไอ้นี่เนี่ยวตรุยาโบตรุเตชาซุยนุ่ยเลยตรุดีกิสสาโหนาบุกกูบลายซีจินน่ะหมอบอะห่ามาต่ายกินมีติ้งอะยินถ่ายมาอ่องเนี่ยน่ะมีติ้งอ่ะอะจิ่งๆหนี่เลยだแม้โหอ่ะแลมาเปโหอ่ะแลขะมามาเลยนาบุกก็เลยมาเลยだแม้แลนอกซ้องเนาะอาหักก็บาโลอ่ะมันไม่ติปอกกวยเลยแม้อนาวมา อาหารเยอนีซงมาရှိတယ်မိစ္ဆာပရောဖက်ကရအောင်လုပ်ပေးမယ်မင်းကြီးကအာနာရှိတယ်မင်းကြီးမှာအကုန်မင်းကြီးပြောရင်အောက်မှာလုံးမဲ့သူတွေအများကြီးပဲအဲကြောင့်မင်းကြီးရဲ့အမိန့်နဲ့စာထုတ်လိုက်တယ်ချဆိုအဲ့မှာသွားပြီးတော့အတ္တမလူတွေပါပါတယ်အဲ့ဒီအတ္တမလူတွေကတော့နိုင်ငံထဲမှာမမှန်တဲ့တပ်တွေကိုခံမဲ့သူတွေမမှန်တဲ့တည်င်းတွေကိုကြော်ညာမဲ့သူတွေ มันมาเนี่ยตะเดนนี่กูจ่อญาแม่ตุดิมาชินจีกูมองมาอ้าลงเนี่ยอัตตะออทีนี้มาจรเราจ่อญาเจินเลยพยาก็นาบุกมีกูไม่ทิ้งกินพยาอิญตามานาบุกไม่ทิ้งกินมาพยาก็ยงจีตูฤดูกูนึกกระปัดโตจีญาเสียเจินนาบุกก็นาบุกป่ายเนี่ยมีกูอาหะไม่ทิ้งกินอาหะก็ทิ้งบ่ตั้วนี่แหละลา You must declare prophetic word. You must prophesy. You must pray. Kong yang mija bu ruat, jine ya bi memuja bu jau kon cing dawat. Di luar ni gua mau nama ya. Nabu pai ne migo. Aha mateng ke malo. Ni gua mau nama ya. Balu bu luar itu. Po prophet bu luar. Po sutang bu luar. Tharap ya mino mudika. Tharap ya mino mudika. Jono kong kong nale bu luar.
ဖျားသခင်ရဲ့အလိုတော်ကျွန်တော်တို့ရဲ့မြေမှာပြည့်စုံလာမယ်ဖျားသခင်ရဲ့အလိုတော်ဒီကောင်းကင်ဘုံတိုင်းပြည့်စုံတကယ်တို့ယေကြီးပေါ်မှာပြည့်စုံပါစေတော့ဟာလေလုယာစာရဲ့အကျဉ်းစီတွေပယ်ပြတ်မယ်ယေဇဗေလရဲ့အစီအစဉ်တွေပယ်ပြတ်မယ်ယေဇဗေလစီစဉ်တဲ့အစီအစဉ်တွေပြတ်မယ်ဒါကိုစပရစ်ချယ်ဝေဖဲလို့ခေါ်ပါတယ်ဖရာမဟုတ်ဘူးဝေဖဲဖြစ်တယ်ဖရဲမဟုတ်ဘူးဝေဖဲယ
ဒီလိုပဲအခုလည်းမာရှင်ညီကိုမောင်နှမများခရီးရဲ့နှုတ်ကပတ်တော်လာဒီကအာဟတ်မင်းကိုလည်းခွေးဆွဲမယ်ရေစပီလာမင်းကိုလည်းခွေးဆွဲမယ်ခွေးဆွဲရင်ဆွဲမဆွဲရင်ငါ့ဆွဲမှာငါ့ကလာမှာကျွန်တော်ငါ့နဲ့လာရင်လာမလာရင်ခွေးဆွဲမယ်ငါ့ကူရီယန်ခုနဲ့ရေစပီလာအတူတွေကိုလည်းခွေးရရရလိမ့်မယ်အဲ့ကြောင့်အေလီယာပရိုဖက်ဖြစ်ခဲ့တယ်မင်းကိုခွေးစာကျွေးမယ်နောက်ဆုံးတော့တွန်းချခံရပြီးခ
Ilya taikera ha, duri ne taikera mobile. Okay, no spiritual realm. General Dini ya ya query, so let me. Nabo, so it away, Rupian so academy. Bim ni maleso, Nabo to you, don't a me mabe, so academy. Piace ha, Piatkin, I think I'll get a Piatkin today. A pin machine to be a tweet don't know, did I time the Chiba Piatkin? A pin machine to be a tweet don't it attract a mere season, see an epiapiate. A pin machine to be a tweet. Nibo Majari. A pin machine to be a tweet, query, yajari. Query, Swedwajari. A me, Piaga, a mere, a pin machine to be a tweet don't a kama. A haku pia, see an He's a below, he asked, see him. Tinny Malay, Yau Dain Tadama. Tinny, Nicomonoma, Alome, Tempoa Malay. So in your machine. Piadakin, General Ruba must title. Simu, General Dam, Piadakin, adapted. General Ruba got Piadakin, eh? Prophet Pujati, Leveboma, Prophet Pubido, General Ruba, Winnie Nebe must die. Winnie Nebe must sit down yammy. Yau Dain General Net to do canal, General Sudaya. Hallelujah.